ဟုတ်ကဲ့ကျွန်တော်မိတ်ဆွေအားလုံးမင်္ဂလာပါနော်ဒီတစ်ခါကျွန်တော်ဖတ်ပြပေးမယ့်စာအုပ်ကတော့မွန်ရင်းစာရေးဆရာမတ်မဆန်ရေးပြီးတော့မြန်မာစာရေးဆရာချမ်းမြေဝင်းဘာသာပြန်ထားတယ်ဂရုမစိုက်ခြင်းနုပညာစာအုပ်ပဲဖြစ်ပါတယ်ဒါဆိုရင်စလိုက်အောင်နော်တတိယကျေးထိုးဝေချင်းတွေဘာသာပြန်သူဤအမှားဂရုမစိုက်ခြင်းနုပညာစာအုပ်ကိုဘာသာပြန်တော့ဘာမှထွေထွေထူးထူးမစင်စားခဲ့ပါဒါပေမဲ့ကျွန်တော်ကံကောင်းပါတယ်စာအုပ်ကလူသိများသွားတယ်အသံသေးရောင်းရတယ်လူကြိုက်များခက်သလိုအင်မတန်မှလူမှုများတဲ့စာအုပ်တအုပ်လည်းဖြစ်ခဲ့ပါတယ်မကြိုက်လို့မဖတ်တဲ့သူဖတ်ပြီးမှမကြိုက်တဲ့သူတွေကိုတော့ကျွန်တော်မှထွေထွေထူးထူးပြောစရာမရှိပါကျေးဇူးတင်ပါတယ်အဆင်မပြေတဲ့အတွက်ဆင်မကောင်းဘူးပေါ့သဘောကျတဲ့သူတွေတခြားသူတွေကိုပါဝေဖို့ဖာဖို့တိုက်တွန်းပေးသူတွေကိုအင်မတန်ကျေးဇူးတင်ပါတယ်စာအုပ်ဖတ်ပြီးတဲ့အခါရင်ထဲပို့ပြီးအေးရှည်သွားပါစေလို့လည်းဆုတောင်းပါတယ်အခုပြန်လည်ပြင်ဆင်ထားတဲ့စာအုပ်ဟာပထမကျင်းနဲ့ထူးထူးခြားခြားကွဲပြားနေတာမျိုးမရှိပါထပ်ဖြစ်ထားတာဖက်လက်တာတွေလည်းမရှိပါစာလုံးပေါင်းပြင်ဆင်တွေကိုဒီကတီးဖြတ်ထားတာပါပဲပထမကျင်းဝေထွက်ပြီးပြီဆိုရင်တော့ထားဝယ်စရာကြောင်းမမရရရှိမှမဟုတ်ပါပထမကျိတ်ထိုးရင်တုန်းကအတွေ့ကြုံလည်းမရှိလုံးလလောသွားတဲ့အတွက်ဆာလုံးပေါင်းသပ်ပုံမှားတွေအများကြီးပေါသွားပါတယ်အဲ့ဒီတွေတောင်းပန်ချင်ပါလေဂရုမစိုက်ခြင်းနုပညာစာအုပ်ဟာအောင်မြင်ကြီးပွားရေးစီလမ်းပြပေးနိုင်မဲ့စာအုပ်မဟုတ်ပါဖတ်ပြတာနဲ့စိတ်ချမ်းသာသွားစေမဲ့စိတ်မီးတူလည်းမဟုတ်ဘူးခရီးစီကြောင်းတဲကြတွေကြားမှာဖတ်ဖတ်မောနေကြတဲ့သူတွေလူမှုကွန်ရက်အလံမှာပိတ်မိပြီးမောကျနေကြတဲ့သူတွေရှောင်မရတဲ့ပြဿနာပေါင်းပေါချောင်းထောင်နဲ့မူးဝင်နေတဲ့သူတွေအတွက်တော့ဒီစာအုပ်ကိုဖတ်ပြတဲ့အခါအနေငယ်လဆလန်းဆန်းသွားပါလိမ့်မယ်။ရရတိုင်းကိုဂရုစိုက်နေရတဲ့သူတွေအတွက်ဂရုမစိုက်ခြင်းနုပညာကိုရိုရှင်းစွာပြောပြတဲ့စာအုပ်ပါပဲ။ချမ်းမြေဝင်း2019ဇန်နဝါရီလအခန်း1မကြိုးစားနဲ့ချာဘူကိုစကီကိုကြည့်အယသမားမိမလက်ရှုပ်လက်ကစားလက်လုပ်ဆံကုန်မြေလေးကဆေးကလည်းနေသေးတခါတလေစကူပေါက်မှာကြပြလေးစားလေးရေးတယ်ဘယ်သူမှသူ့စီမှာဘဝနေနေကြညာတွေအောင်မြင်ရေးတော့ချက်တွေတောင်းမှမဟုတ်ဘူးဒါကြောင့်ဒီစာအုပ်ကိုသူနဲ့ပထမဆုံးစာဖွဲ့ရမယ်ဘူကိုစကီကစာရေးဆရာဖြစ်ချင်တာရေးသမျှစာအုပ်တွေလည်းပဲတိုက်ကမှလက်မခံဘူးသူရေးတဲ့စာတွေကိုကျမ်းတယ်တင်းတယ်စမရှိကျဲသေးတုံးစာပေဆိုပြီးညင်းလွန်းတယ်ကြတော့စိတ်တကျပြီးအရက်ပဲဖိတော်တော်တာသူအလုတ်ကစာပို့ရုံးမှာစာအေးစီတယ်လို့မဖြစ်စလောက်လောက်ခလေးကိုလည်းအကိုတော့ပစ်ပိုတဲ့ပိုက်ဆံကြတော့လဲမင်းလုံးပစ်တယ်ညဘက်အေးပြန်ရောက်မှလက်နေဆက်အစုတ်တလုံးနဲ့ကြပြနေနေပွားပွားရေးတယ်ဘာမှမရဖြစ်ပဲမူယူပြီးမှောက်မနယ်လင်းမှာတတိပြန်ရတဲ့အခါတွေလည်းမနယ်ဘူးဒီလိုနဲ့နှစ်သုံးဆယ်လောက်ကြာသွားရောအရဲ့အလောင်းကစားမူရစ်ဆေးမိမပြတ်တွေနဲ့လှုပ်ထွေးရင်းအသက်50ပြည့်သွားတယ်အဲ့ဒီချိန်မှာမထင်မရှားစာအုပ်တိုက်တဲ့တဲ့ခုကသူ့စီလာချိကတ်တယ်အဲ့ဒီစာအုပ်တိုက်ကအဒီတာကဘူကိုစကီကိုစိတ်ဝင်စားစရာတတ်တော်တကောင်လို့မြင်နေတာပိုက်ဆံတွေအမြင်မှုတွေတော့မပေးနိုင်ဘူးဇာဝတ္တိုလ်ထုတ်ပေးဖို့ခွေရည်ပေးမယ်ဆိုပြီးဆက်သွယ်လာရောဘူကိုစကီတက်တဲ့လုံးမှာဒီလိုခွေရည်မျိုးတစ်ခါမှမရဖူးဘူးနောက်လဲရတော့မှမဟုတ်ဘူးဒါနဲ့အက်ဒီတာစီကိုစာပြန်လိုက်ရောငါမှရွေးစရာဆိုလို့နှစ်ခုပဲရှိတယ်ဟဲ့စာတိုက်မှလို့ဆက်လို့ပြီးဖြည်းဖြည်းချင်းယူသွားမလားစာရေးဆက်လို့ပြီးငတ်ခံမလားစာရေးပြီးအငမ်းဘက်ခံတော့မယ်စာချုပ်ချုပ်ပြီးတောပန့်တွင်ပထမဆုံးဝတ္ထုကိုအပြည့်ရေးတယ်စာအုပ်နာမည်ကိုရိုးရိုးပဲစာတိုက်ဆိုပြီးပေးလိုက်တယ်စာအုပ်အဖွဲ့မှာမိသူတွဲမြတ်မဟုတ်ဆိုပြီးရေးထားလေးတယ်နောက်ပိုင်းစာအုပ်တွေဆက်တက်ရေးဖြစ်သွားတယ်ဝတ္ထု6အုပ်နဲ့ကြပြတွေရာနဲ့ချီပြီးဆက်ထုတ်ဖြစ်တယ်ဦးရေတသန်းကျော်သွားတဲ့အထိရောင်းရတယ်ဘယ်သူမှထင်မှတ်တဲ့အထိအောင်မြင်သွားတယ်သူကိုယ်တည်းလဲထင်မှတ်ဘူးဒီလိုဇာလံမျိုးတွေက
Jangan lupa wujud ma, panti ada ni bi. Lucu ni aku, melayan kau cuci ada. Berapa ma, semua boleh dia cuci. Nau semua, panti aku jual ada banyak pok. Yusin yang cincin saya jangan lamu. Amin tu dia aku, lenyu tu bi, pion dia jasa kamu. Tui lah, tu soye, papi pih, semua boleh sejuta dua lah. Tu aku tu lenyu le, macam mana sejanya cuci dua lo, amin dua le, tu juga. Tapi me. Buku sekitar itu, tu aku mah, sana jauh, terkait dua deh. Macam mana deh? Saudari tanah cik yang ya, nama dia cini bima, buku sekitar ha, elegalu cini dombe. Tu kau tu leh dia, tu amie dua dah, cuci lalu, jangan dua lom hobo. Tu kau tu, tumpah dah aku bukan bi, boleh lelai jilu amie dua dah. Cakap tu dua lom pi awal leh, lain pi awal bu. ตัวสาวดีกูพักจริงๆดีตาเลยมาเอามีมือด้วยโซโซมือด้วยโซโซเฉยด้วยกูมาพบกันไปยูยูตาตาจีตัวละตัวเอามีมือเยอะเด็กแก่เจ้าหญิงก็รอดาบาไปกูกูกูไปลุลุเลสุดาเล็กขันตัวละไปไหนละกูขันตาตาเอามีดาวดีบาดีเลยกูไม่ใช่ปูเอามีตัวโตเลยลูกก็พิมพ์ตัวบุรีสาวบัวก็เบียบัวดีกูเลยมือยูบีตัวลุตัว รู้จักรู้จักเลยเช่นพี่ในเชิงตลกเลยด้วยกันยังไม่มาเนี่ยนามีจิโร่เอามีตัวลูกบุกุสกิติยาลูกก้าวตัวก้าวพิมพ์ตัวตลกตู้ลูกก้าวตัวก้าวพิลาลูกเอามีดาวเล่มหัวบุกุกุกุมีเดียนาเนี่ยเอามีมุ่งเนี่ยตัวนี้เดียนเดียแต่เป็นแม่ที่เนี่ยคู่กับตู้จอมตู้บุยเจ้าหนูดินเนี่ยปังวัชมาพี่ในเด็กหนูเลยเชิดถึงเดียร์เลยบุปผาเชนเนี่ยบุจ้ามาเชนเนี่ย ก็สูบเช่นเช่นเนี่ยอารมณ์แท้ตาเช่นเนี่ยบูโตเช่นเนี่ยบูตาเช่นเนี่ยบูลาเช่นเนี่ยมันน่ารู้ตรงตัวด้วยขันเช่นเนี่ยลิซาขันเช่นเนี่ยมันน่าอิจฉาใจเนาะชุดทั่วเช่นเนี่ยเป็นมาช่อช่อตะโมกังกังเนี่ยลิมาตาเต็มลิ้นดูเช่นเนี่ยลูลูเช่นเนี่ยลูเทียนจีบีก็บางคนเราเกิดในเด็กลูมิวดูลูเช่นเนี่ยทับไปไหมขนาดเลยอยากไปเส้นใจอามีสาวด้วย เพราะช่วงนี้สาวดีมาปานิจ่าจันยันต้องดมยามยากาจันนรู้สิมามาชิดเดียร์ยารุยกูอายุสั้นนิดามยาเลยไปสั่งสาวโจ้จ้าจ้าไปสั่งลุนิดเดียร์ลุเทนลุกุกุกุมาลาบุเทนอมาชิมาแทกกะแทกกะจิเชยเยมันยาเดเทนอเล็กขนาดปีนี้ยาเดียรุยลุมาเอามีเดบุเทนอเอามีเยสาวดีพัจจ์ก็มีผู้เอามีเชสเซชิปุจูซายเนเบ กูมั่งไม่ใช่ด่าด้วยกูมลุ้นในด่าด้วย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 เช่นใจยังแต่ยังเล็กงงเลยแต่การจ้าโร่เพื่อช่วยนี่เดียวตุ้ดเดียวสุดาหมันเทมากูกูกูพยายามบีงับเบียวเลยงับเบียวเดียวสูบีเบียวนี่เสียมลูบุเลยคุยเดือดเลยฮันเลยเบสุดเดสกบูลูเบตัดที่ชีบิดาดูกาเจ้าหน้าเจ้าแต่ติดพิจารณาเสียมลูบุฉันเอาเดียวดูกาฉันเอาเจ้า ทุกๆปีนี้จะมลูบุกูจ้างกูกูที่บิดามโหระที่บิดามโหระจีเล่ยเลยก้าวมือเดบัวสุดาก้าก้าวสีผู้เว้นเว้ยก้าวเดลูยาผู้ยิ่งจะหลั่งหลั่งท่านไหนผู้ยิ่งกูกันเนี่ยนิพุสุบิบจอมเองปูก้าวเดบัวสุดาปูยาผู้ปูลูผู้ปูสีผู้ปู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 สุดาสกันเนี่ยเป็นเรนี่เดบัวจีกูเพลูกิวเซนิพุเซตเตจีแต่ตัวขันยาระ ทีวีเทวันนี้พวกยูไซยาเลยลูกพวกแกเพื่อที่จะปูบีไปใส่ยาพวกยูไซยาเลยเอ็มอ่ะสุภาษิตเตลี่ว่าพวกยูไซยาเลยน้าสาวบอกพวกกูทัดตาเนี่ยแกในพวกยูไซยาเลยแต่ด้วยกูยูไซเพลูนี่ด่ะสิบวัยเจ้าตัวกงด่ะสิบวัยกังลูบ้ามันที่แกไปไหมที่เล่าจีไอ้ยายากูไล่เพลูนี่ด่ะใส่จำมาอีกก็ชูชาลายอ เจ้าเสียมุตันเลยตุยองดูแนวไหนนี่ชีดูก็คงแล้วเนี่ยแต่แกก็มองได้บัวก็ลุ้นเชียร์ยายาได้กูปูปูบีกิวใส่เพลินลุ้นลมยาบุเส้นผ่านเนี่ยแต่แกรู้อะไรแต่แกยึดจีได้ยาได้กูยุ่ยบีกิวใส่พูดรู้เลยตัวก็นั่นเลยอ่ะอุนังก็จะนอนดูกูพี่พี่จีอยู่ห้องลุ้นตาเจ้าเจ้าสีเดียวจูบผู้มามาผู้มามาเดียร์ยากูมันจะเป็นหน้าพี่ยากันเลย มันจะน่าได้จังแต่เจ้าเชิญแล้วเนี่ยเจ้ายังมากูเลยสิบูเลยป้
လို့မပြောရတဲ့လဲဆိုပြီးကိုကိုကိုအမေရဖြစ်ဒါနဲ့စစ်ပူနေတဲ့စစ်ကိုပြစစ်ပူတော့လေမူးလေပေါ့စစ်တူဓာတ်တဲ့သူဆိုပို့ဆိုဘာမှဒီပဲမရှိတဲ့အတွေပုတ်တကရဟာတွေကိုလိုက်စစ်ဆိုမကြောက်စစ်ဆိုမှလည်းမသိတစ်ချိန်လုံးအာအာရှိစစ်တူနေတော့နယ်လင်ပင်းသွင်းလို့ဖြစ်လာရောအဲ့ဒီလိုဖြစ်ရကောင်းလားဆိုပြီးကိုကိုကိုစစ်ဆိုကြည့်ဦးစစ်တူရကောင်းလားဆိုပြီးစစ်ပြတုံနေရတာနေရံတွေဘာတွေလက်သီးနဲ့ထုံးအမြဲတမ်းမှန်ချင်တဲ့သူကတမျိုးအမားလုံးမိမကိုကြောင်းနေတာနဲ့သက်ရှူကမဝါချင်းလောကသမျှမှားတွေနောက်တာရတာနဲ့စိတ်မချမ်းသာရဘူးအထီးကျန်ဝနဲ့နေမကိုတွေးပြီးတကယ်ထီးကျန်ဖြစ်ကုန်တဲ့သူတွေသောကသံတရားဆိုတာဒါပေါ့ကိုစင်နဲ့ကိုလဲနေတာလူတိုင်းတစ်ခေါက်တော့အနေဆုံးကြုံမှုကြတယ်အခုတောင်ဖြစ်ကျင်ဖြစ်နေမယ်အခုဒီစာအုပ်ကိုဖတ်နေရင်းနဲ့လဲဖြစ်ရင်ဖြစ်သွားနိုင်တယ်ငါနဲ့တူလိုက်တာငါလဲဒီတန်တရားထက်လည်းနေပြီလားမသိဘူးဒုက္ခပါပဲတော်တော်သုံးမကြတဲ့ငါပါလားဘာလို့ကိုကိုကိုသုံးမကြဘူးထင်နေတာလဲစိတ်ညစ်တယ်အာဒီစိတ်ကလည်းအလကားနေညစ်နေတာပဲတော်တော်သုံးမကြပါလားစိတ်လျှော့ပါရုပ်ချင်းရုပ်မြုပ်ချင်းနေလူဘဝရဲ့နှင်းသာရဆိုတာဒါပါပဲဒိဋ္ဌိစံတွေမှာဆိုဒီလိုမျိုးစဉ်းစားနေစေမမရှိတာကိုအတွေးကိုပြန်ပြီးစဆင့်နေတယ်ဆိုလို့လူပဲရှိပါတယ်အွန်လိုင်းပေါ်မှာမွန်တယ်ပုံလုံးတွေကြီးနေတော့ကိုကိုကိုဩငါတော်တော်နှောက်ဘူးကြပါလားလို့ပြန်တွေ့မိတာမျိုးပေါ့ထားပါတကယ်ပြဿနာကဒီလိုအခုခေကျွန်တော်တို့နေတဲ့ပတ်ဝန်းကျင်လူမှုကွန်ရက်ကိုကြည့်လူတွေကမကောင်းမှုဆိုပြီးသတ်မှတ်ထားတဲ့ခံစားချက်တွေရှိတယ်ကြောက်စိတ်ဒေါသစိတ်မနာလိုစိတ်တွေဒီလိုစိတ်ခံစားချက်တွေကိုဘယ်သူမှသိမှတ်မပြုချင်ကြဘူးဘယ်သူ Facebook ကိုကြည့်ကြည့်ဒါရပြုံမှုနေတာတွေကပုံများနေတာကိုဟာဟိုတယောက်မင်္ဂလာဆောင်တာခံနားလိုက်တာဟဲကားတဲ့တွေတောင်စီးနေပြီ။ဟိုမှာကြီးပါဦး။ငငယ်လေးနဲ့နားရတဲ့တည်းဖြစ်သွားတဲ့။ဟိုတယောက်ကြတော့မွေတွေသိပေါင်းဘယ်လိုရ။ကိုတွေကြတော့အိမ်မောင်ကိုတို့ထိုင်ခွတ်တကောင်နဲ့။ကိုဘွားကိုအောင်းငယ်လာတာဘာမှဆန်းဘူး။ပေါကတန်တဲ့ယောဂါကအခုခေတ်မှာကူးဆက်မြန်ဆိုယောဂါဖြစ်နေပြီ။ကျွန်တော်တို့အားလုံးကိုပုံစစ်ပင်ပန်းအောင်ပုံမွန်းချက်အောင်ကိုကိုကိုပုံမွန်းအောင်လုပ်နေတဲ့ယောဂါပေါ့။ဟိုအရင်ခေတ်ကတော့ရှင်းပါတယ်သူတို့လည်းစဉ်းကျင်ကြတာပဲသူတို့ကြတော့ဒီနေ့ဘာမှအဆင်မပြေပါလားဘဝဆိုတာဒီလိုပဲပေါ့လို့ဆရာရှိတာဆက်လို့မအခုခေတ်ကြတော့မရဘူးငါမင်းလေးလောက်စဉ်းကျင်မိတယ်သူများတွေပျော်ရွှင်နေတယ်ပါရနေတဲ့ပုံပေါင်း300လောက် Facebook ပေါ်တက်နေပြီဟဲသူတို့တွေမှပျော်နေလိုက်တာငါချမငါတခုခုမောင်းနေပါလားဆိုတဲ့စိတ်ကဝင်လာပြီအဲ့ဒီနောက်ဆုံးတစ်ခုကအဆုံဆုံးပဲကိုကိုကိုတခုခုမောင်းနေတယ်လို့ထင်တာစိတ်ညစ်နေရတာကိုစိတ်ညစ်လာတာစစ်တူတာကိုစစ်တူတာစစ်ပူမိတာကိုစစ်ပူနေတာငါဘာဖြစ်နေတာလဲဆိုတဲ့စိတ်ဒါကြောင့်ဂျူးမဆိုင်ပဲနေတဲ့နီးကထီရောက်ဆိုဖြစ်နေတာကဘာကိုကတင်မနီလန်းပေါ့တကဘာလို့တော်တလွဲတွေဖြစ်နေတာကိုလက်ခံဖို့အမြဲတမ်းလဲလွဲနေဥမာပဲဒါဘာမှမဖြစ်ဘူးဆိုတာကိုနားလည်ဖို့စဉ်းညင်လိုက်တာညတော့ဘာဖြစ်လဲမြင်းစမ်းငဲတန်တရာကထွက်ချင်ရင်ဒီနီလန်းပဲရှိတယ်ကျုံးအဝဲဆိုတဲ့ဆာရေးဆယ်ကြီးကပြောဖို့တယ်ကို့နှာတစ်ဖြားမှာရှိနေတဲ့အရာကိုမြင်ဖို့သိခတ်တယ်တဲ့ကျွန်တော်တို့လည်းအတူတူပဲလေစိတ်ဖြစ်မှုတွေပြတ်ဖို့ဖြစ်ခါကိုအနေနဲ့မှရှိနေတာကိုကိုမမြင်ကြဘူးငါပါလို့ဘလမတောက်တာလဲဆိုပြီးစိတ်တွေနော်ရိစမိုင်းစားလေးမရလို့စိတ်တက်ကြနင်းနီလေးမှရှိတဲ့အဖြစ်ကိုတတိမထားမိကြဘူးလူသားတွေအောင်မြင်မှုရဲ့သားကောင်တွေဖြစ်မှမသိဖြစ်လာတယ်အောင်မြင်မှုတွေနဲ့တူစိတ်ဖိစီးမှုယောဂါတွေစိတ်ပူလုံတဲ့ယောဂါတွေစိတ်ကြယောဂါတွေအရှိဟုန်နဲ့လိုက်လာရောလူတိုင်းမှာပန်းဖြည့်စရာ TV တွေအင်တာနက်တွေဟန်ဖုန်းတွေရှိလာပေမဲ့ဒါတွေဟာဒီယောဂါတွေကိုတော့ကိုမပေးနိုင်သေးဘူးပစ္စည်းဥစ္စာကြောင့်ဖြစ်တဲ့ဩဃတွေထက်
စစ်ပြည်စုံမှုပေါ်မူတည်တဲ့တောကတွေကပုံများလာတယ်။ခွဲအရေးတွေရုပ်တို့ပစ္စည်းတွေမြောင်းလုံးလို့ဘယ်ကစပြီးဘာလို့ရမှမသိတဲ့ခကြီးဖြစ်လာတယ်။ဘယ်အရာကိုအရင်လိထားဂူးဆိုင်ရမလဲမသိတော့တာပေါ့။ကိုကိုကိုတဲစီယာပိဒံတွေကလည်းတိုက်ဆက်မရှိများလာတော့စဉ်းစားလေကြည်ကွဲလေဖြစ်ကုန်ရော Facebook တခင်မှာတွေးနေကြဘဝတွင်ပျော်ရွှင်နေအချံပေးချက်မှာအာနယ်ချက်တခုရှိတယ်အဲ့ဒီအာနယ်ချက်ကဒီလိုဒီအချံပေးချက်တွေဟာလူတွေကိုကောင်းတဲ့အရာတွေကိုပဲသီးသန့်လိုချင်စိတ်ဖြစ်စေတာဒါပေမဲ့ကောင်းတဲ့အရာတွေကိုလိုချင်တဲ့စိတ်ဖြစ်နေတာမကောင်းတဲ့တွေးကြိုတက်တက်ပဲမကောင်းမှုဆိုတာကိုလက်ခံတဲ့စိတ်ကသာကောင်းတဲ့တွေးကြိုကိုရစေတယ်ဖတ်လေရှုပ်လေခဏလေးချေယူစဉ်းစားပြီးပြန်ဖတ်ကြည့်ကောင်းတော့တွေကိုပဲလှုပ်ချင်နေတာမကောင်းတဲ့စိတ်မကောင်းမှုဆိုတာကိုလက်ခံတာကောင်းတဲ့စိတ်အတွေးခေါ်ပညာရှင်အင်လန်ဝေးရဲ့နောက်ပြန်နေရမှာလို့ပဲစိတ်ချမ်းသာမှုကိုဆက်တက်လိုက်ရှာလေလေမကြမနှက်ဖြစ်လေလေလိုက်ရှာနေကြတဲ့ကိုကကိုမှမရှိဘူးလို့လက်ခံထားလို့ချမ်းသာခြင်းစိတ်တွေတန်တန်ဖြစ်လေလေကိုကိုကိုမချမ်းသာဘူးထင်လာလေလေဖြစ်မယ်ဘယ်တော့ရှာရှာမလုံလောက်နိုင်ဘူးထမောလာပွားခြင်းစိတ်ဆွဆံမှုရှိခြင်းစိတ်ကအရင်ကြီးနေရင်ကိုကိုကိုဘယ်တော့မှလှသွားပြီလုံလောက်သွားပြီလို့ထင်မှမဟုတ်ဘူးဒီလိုပဲပြောခြင်းစိတ်လူဝင်စားခြင်းတဲ့စိတ်ကအရင်များနေတော့ထီချံစိတ်ကြောက်စိတ်တွေပုံများလာတာပေါ့ပုံပြီးတော်တဲ့တက်တက်နက်နက်တဲ့သူဖြစ်ခြင်းစိတ်အရင်ပြင်းထန်နေတော့ကြိုးစားလေးလေးတိတ်တဲ့ဝေးတဲ့သူပိုဖြစ်လေလေဖြစ်လာရောအတွေးကောပညာရှင်အပကမှုကပြောဖူးတယ်ပြောရှင်မှုဆိုတာဘာလဲဆိုပြီးလိုက်ရှာနေရင်ဘယ်တော့မှပြောမှာမဟုတ်သလိုဘဝဆိုတာကြီးကိုလည်းနားလည်ဖို့ကြိုးစားနေရင်တန်အောင်နေလိုက်ရမှာမဟုတ်ဘူးဒီထက်ရှင်းအောင်ပြောရရင်တော့စောစောကချာပူကိုစကီပြောသလိုမကြိုးစားနဲ့ဒီလိုပြောလိုက်တော့မေးစရာတွေများကြီးတော့ဖြစ်မယ်ပြောတာတွေကတော့ပြန်စားဘက်ကိုဒါပေမဲ့ကျွန်တော်ပိုက်ဆံဆိုပြီးဝမ်မလို့လုံးနေတဲ့ပြိုင်ကကျွန်တော်လိုချင်တဲ့ဘလာတောက်တောက်ကုံလုံးအေလှလှလေးဒါတွေကြတော့ဘယ်လိုလုပ်မလဲမေးလိုက်ရတော့မလားမကြိုးစားဂီးမဆိုင်ရင်ဘယ်လိုရတော့မှာလဲအဲ့ဒီလိုကြီးတော့မဖြစ်ချင်ဘူးလေတခါတလေဂီးမဆိုင်မိတဲ့အရာတွေမှာပုံပြီးတုံနေတာကိုသတိထားမိလားတက်တံမလို့မှအမြင်တော်တဲ့သူတွေရောတွေ့ဖူးတယ်မလားဖြစ်ချင်ရဖြစ်ဆိုတဲ့စိတ်ထားလိုက်တော့မှအဆင်ပြေသွားတာတွေကိုရှိဖူးတယ်မလားနောက်ပြန်နေရမှဆိုတဲ့အတိုင်းပြောင်ပြောင်တွေဖြစ်တတ်တယ်ကောင်းတာတွေကြီးပဲလက်ရှာနေတာဆိုတဲ့ဆိုရင်ဆိုတာတွေနောက်လိုက်နေတာကောင်းဖို့ခြင်းမှာအဟဲ့ဒုက္ခခံရတာတွေကကြမ်းမာရေးကောင်းဖို့စီပေါ်ရေးမှာဆက်တက်ကြရှုတာတွေကြောင့်အမြင်မဲ့လမ်းစာကိုတွေးမယ်ကိုကိုကိုဆေးအငဲတတ်တဲ့သူဆိုတာဝန်ခံလိုက်မှလူတွေရှိမှသတိရှိလာမယ်လူမှုရေးပြဿနာတွေကိုပွဲပွဲလင်းလင်းဖြေရှင်းရင်လူအများယူကြည်တဲ့သူဖြစ်လာမယ်အကျုပ်တရားတွေကိုရင်ဆိုင်ရင်တကယ်ရရလာမယ်ဆက်ပြုံးရင်ဆုံးမှာမဟုတ်ဘူးဒီလောက်ဆိုသဘောပေါက်မှာပါဘောမှာတန်ဖိုးရှိတဲ့ຢာမှသမျှဟာမကောင်းတဲ့ຢာတွေကိုကြော်ဖြတ်ပြီးမှရတာဒီမကောင်းတာတွေကိုရှာဖို့ကြိုးစားတာကိုကိုကိုတားနေတယ်လို့ပဲစိတ်မငြင်းချင်လို့ရှောက်ထွက်နေရင်စိတ်ငြင်းစရာတွေဖြစ်လာမယ်မယုတ်ကချင်လို့စိတ်ချမ်းသာချင်ရောက်ဆောင်နေရင်ပုံပြယုတ်ကံရမယ်ကြာရှုံးမှုကိုရင်မဆန်နိုင်တာပုံဆိုးတဲ့ကြာရှုံးမှုပဲရှက်စရာတွေကိုဖွက်ထားတာပုံရှက်ဖို့ကောင်းတယ်နာကျင်မှုဆိုတာဘဝရဲ့ခွဲမရတဲ့စိတ်ပိုက်တစ်ခုပါဒါကြီးကိုတင်းဆွတ်ထုတ်ဖို့မဖြစ်နိုင်ဘူးဆွတ်ထုတ်ရင်လည်းတခြားဟာတွေပါစိုးပြပြီးပါလာလိမ့်မယ်နာလို့ရှောင်နေမယ်ဆိုရင်ပူပူနာလာလိမ့်မယ်ဂီမစတိုက်ပဲတက်တက်ရင်ဆိုင်နိုင်မှဘယ်သူမှတားလို့မရတဲ့လူတယောက်ဖြစ်လာမှာကျွန်တော်ဘဝမှာလည်းအဖက်လိုဂီယူဆိုက်ခဲ့တဲ့အရာတွေများကြီးရှိခဲ့တယ်ဂီမဆိုက်ခဲ့တဲ့အရာတွေလည်းများကြီးနောက်ဆုံးကြတော့တကယ်ပြောင်းလဲဖြစ်စေခဲ့တာကဂီးမဆိုင်ခဲ့တဲ့အရာတွေဖြစ်နေတယ်။ခင်ဗျားတို့ဘဝမှာလည်းဒီလိုပုံစံမျိုးတွေရှိခဲ့ဖူးမှာပါ။မကူမဂီးမဆိုင်ပဲဖြစ်ချင်ရဖြစ်ဆိုပြီးကြည်ကြဲခံနာတဲ့အရာတွေကိုလိုသွားနိုင်တဲ့အသူတွေ။ခင်ဗျားကုန်တိုင်းလည်း
กิมไซบุกว่าสูบีลมอ่ะมีแค่ดาวดูสิแค่ผู้เล่นไหมจะน้องดูงะซีบอยกูปนีเด็กคู่มาลงเองเนี่ยนั่นล้านไม่ปีเดบุทั้งมากว่าสูบีทั้งกูไปเอ็นตันเนอร์ลงงานเด็กคู่ท้องเนี่ยจะน้องชิดมีไปเซมูดีกูยามีตั้งมือดีก้ากูตัวน้องก็เลยดีลูกไปบางยูไซสักสิเลยบางมายิ้มไซแค่บุจะน้องรู้บ่ได้กูแต่แกปูพอไปมากะเอ็ดดิลูกิมไซเชียนดีบ่ลงงานแค่เด็กคู่กะน่าเด็กคู่เปียงไปไล่จ้าจังงาช่วยพี่รอดเชียนดีสุดาลงมาจ้าเดยี่สังกังกูพี่พี่เสียเสียจ้ากิมไซปูสุดาเลยได้กิซ่าดอมฮอบุบ่เย่เจ้าพวกกังสูมากังสูว่าด้วยกูแต่เด็กไซจีบีชิดเดียร์ละกูจันนรู้ลูกเด็กตัวโตมีมีฮะเพลลูกผมลูกดาวด้วยกูเพลลูกเด็กนี่ยามาติดตัวเลยสุดท้ายวันทั้งก็ลีดามาเองเลยเพลลูกบีเสียตัวเลยกูใจเด็กทีวีชูด้วยมาเล่นตัวเองเพลลูกบีเสียสูงไหมลูกพ่อแกเพลด้วยก็กูว่าท่านเอ็นจีเต้กูมาชิจูเองเลยเพลลูกบีเสียหน้าชินเลยแต่เพลมาเลยตาดมีกิสะแต่เงี้ยเปียตนาด้วยไปสั่งดูข้าวด้วยชีเดียดีจ้าเด้อพูดไรมันมีด่ากับไปด่ากูบ้าเสด็จสู้แต่เด็กพี่ยินดีน่าเลี้ยมเขมยังเลยตื่นตีมาเบ้พี่ยูเซมลูเบ้ตีนีบีเม่ไม่เนี่ยมาสู้ลูตีดีไปด่าบ้าเขมยังเลยตีเม่เขมยังเนี่ยตีเด็กขึ้นเด็กชิดเด็กตัวเด็กกงลุงตีมาเบ้เอ็ดดี้หัวหน้าดีนะขี้ตัวดูเลี้ยมากิ้วเซ็ปเปิลูนี่เม่เอ๋ยาดุยตีมีลูดอกไม่ยาบุกูไล่พี่กิ้วไซน์เนี่ยยินดีน้องเทมาหลังชาติลูพี่เมย์กิ้วมาไซเช่นนุปิญญาสุราเต็มวิเดย์ยูเดียจีเล่ยินดีตัวดอกตัวมุจจาเดตุยขอไปลูเทียนเซียไปจะน้องกูเลยเงาบอลลูเทียนเทมเมย์จะน้องดีก้าพี่เช่นนั้นก็คุณยานุเย่เซนซ่าปูเซนซ่านี่กูดีก้าเนี่ยตั้มยาขวัตตาปูบ้าขวัตตาปีสูยงกูจวดได้แก่ยี่ป่าได้ยาด้วยกูดูแลเมย์ที่ยี่จีได้ยาด้วยกูยี่เศษตลุเศษทุนไหนผู้นิลามไปเลยดอมเลยบุแต่แต่ลุได้เช่าลุตอนไหนผู้ลุเดขณะขณะมาอุ้มมาไปเลยอุ้มมาไปทับไปแม่มาด้วยเลยด้วยสิ่งนี้เสียด้วยเช่นบีลูกกูลุมาอย่างไปบาปีลุเลยสุดอ่ะใช่ไหมเดกงลุไอ้ยาอาลุงกูพะลุยูไซนี่พี่ลามไปพี่ตานาตะกูชีเดกูกูกูงาอเมียเปียวนี่เต๋บาลาลุเทินลาเล่มเออย่าอาลุกูสิเต้จะผิดนี่ยามเลยสุบีเทินลาเล่มดาโยกาซาเบกูไม่อยากบุลูบาปาเล่มดิโยกาဝင်ตัวได้อคาแค่ๆเล่นแน่ๆตุ้ยเยมาเตียบุสุบีเทินลาเล่มเสกขอมูฤดิกูแลจาชุมูฤดิสุบีเมียนลาเมอะเซมเปียดาฤดิกูแลงากูตะเมลุนิดาสุบีเทินลาเมแต่ผมมุดูเชิงกูเลยเทศพอตาไปสูบีขันซาลายามะกูอุ้งน้องติดติดลีเทมากูไปเงียข้าเนี่ยกูมีกูมวยบีดูข่าวดูขันยามะอย่าไปคุยด้วยคุยทุกข์พิจิตรสิด้วยเนี่ยปีเดียดไปพิลามะเป็นมาเลยยังมั่งหัวบุกยูมาใส่เชิงนุปิญญากยูมาใส่เชิงนุปิญญาไล่ตานะลูกตัวตัวมีมีที่น่ากัดมิวเป็นเชิงนี่มั่งมาสู้ป้าม้ามาพิเศษเดือดไปดูตัวม้าขันซาเช่ไม่ใช่เดือดเสมจีแต่แต่ตัวลูกเทียนเลยปาลาลาเอซีป้าพี่พี่ตัวเอ็นี่แต่แต่ตัวมิวปะทีลูกลูกมิวก็ขอเดสิปีนี้คงว่าจะกู้สิเดพีเอสไม่ชอบปะสิวันนั้นแต่ลูกขอเดดิสาวก็สิวันนั้นแต่พี่นี่สาวมหัศจรรย์กิมไซเช่นนุปิญญาสุราดีเจมยาจิตเต็มวิเดนุปิญญาสุราไทยตาอาจิตามาลุดอเบียมเลยแน่แน่ดอเลวินเดทีนุปิญญาเย่รู้ว่าเช็คกูตะคูเช่นลิลาจิเมสุยังทีลูรู้ว่าเช็คเตกิมไซเช่นสุดีมามาตุมลุนิเช่งกูเปียวเช่นมโหมยานิมตุกวยบยามูกูเลขาตาเช่งกูเปียวเช่นพี่ดีเชื่อเชื่อเบียวเปียวเมမတုံမလုံးနေတဲ့ဆိုတဲ့သူတွေကိုဘာမှအားကျတူးယူနေစရာမရှိဘူးမတုံမလုံးနေတဲ့သူတွေဟာငကြောင်တွေများတယ်ဧတကပေ
online ပေါ်မှာလူတကာလိုက်ဒုက္ခပေးနေတဲ့သူမျိုးတွေပေါ့တကယ်ကြတော့အဲ့ဒီမတူလို့ဘူးဆိုတဲ့သူတွေတော်တော်များများကသိချကြီးလိုက်ရင်ရာရာကိုကြောက်နေတာများတယ်ကိုစပင်ဖလှပူးလို့ထက်ခံရမှာဆိုတော့စပင်မဖြစ်ဘူးကွာဘာဖြစ်လဲကိုစစ်ကူးတွေကိုလူတွေလက်မခံမှာဆိုတော့အားလုံးကိုလောပြောင်ဟားတိုက်ဟာလာမင်းသားကြီးလို့လူတယောက်ကိုတကယ်နှင်းနှင်းကာကာပုံသင်ရမှာကြောက်တော့ကိုကိုကိုငါလိုလိုဒီကဘာမှမရှိငါ့ကိုဘယ်သူမှနားမလဲငါလိုမျိုးဘယ်သူမှဒုက္ခမခံရဘူးဟဲ့ဆိုပြီးတယောက်တည်းနေမတူမလို့နေတဲ့သူတွေဟာကိုဆုပြချက်ရဲ့နောက်ဆက်တွဲတွေကိုသိကြောက်တယ်ကြောက်တော့ရည်ကြီးတဲ့ဆုပြချက်ဒိဗ္ဗရှိတဲ့ဆုပြချက်တွေကိုပပြေးတယ်ကိုကိုကိုသနာကိုကိုကိုဇာနာအောင်စဉ်းစားကိုဖန်တီးထားတဲ့ special ကဘာလေးထဲနေရင်တကယ်လက်တွေ့ဘဝဆိုတဲ့ဟာကြီးတွေဘာမှအမဆက်ချင်တော့ဘူးဘဝဆိုတဲ့အရာမှာလူတွေတတိမထမိတာတခုရှိတယ်အဲ့ဒါပါလဲဆိုတော့ဘဝမှာဘာမှဂယူမဆိုင်ပဲနေတယ်ဆိုတော့မရှိဘူးတခုခုကိုတော့အဖက်လို့ဂယူဆိုင်ရမယ်တကယ်မိကုန်းကဘာတွေကိုဂယူဆိုင်ရမလဲဆိုတာပဲဘာတွေကိုဘယ်လိုရွေးပြီးဂယူဆိုင်ရမလဲဘယ်အရာတွေကတော့ဂယူမဆိုင်တက်တယ်အရင်ပါတဲ့အရာတွေလဲဆိုတာကိုတီးဖို့လိုတယ်။ကျွန်တော်အမေတခါတုန်းကပိုက်ဆံတော်တော်များများအလေခံလိုက်ရတယ်။သူ့တငယ်ရင်ရင်တယောက်ကလိမ်သွားတာ။ကျွန်တော်သာမတုံမလို့နေတတ်တဲ့သူဆိုရင်ဘာလို့ဆရာလုံးတုံး။အေးသမပြက်ပဲ TV လေးဆက်ကြည့်နေယူမယ်လေ။မတုံမလို့နေတတ်တဲ့သူမဟုတ်တော့ကျွန်တော်အမေကိုပြောလိုက်တယ်။ဘာမှဖြစ်မနေနဲ့အမေ။ဘာမှစဉ်းစားမနေနဲ့။အဲ့ဒီကောင်ကိုတရားစွဲမယ်။ရှင်းနေငှားမယ်။ဒီကဘောပြက်ပါစေဖြစ်ချင်တာဖြစ်ဂရုမဆိုင်ဘူးဂရုမဆိုင်ချင်းနုပညာဆိုတာဒါပဲလူတွေအမြင်မှာတော့ဟာဒီကမလွယ်ဘူးဖြစ်ချင်ရဖြစ်လုံနေပြီဟာဘာကူမဂရုမဆိုင်ပဲလုံနေပြီဟဲ့တတိထားကြဆိုပြီးမြင်တာပေါ့တကယ်ကြတော့ဘာကူမဂရုမဆိုင်တာမဟုတ်ဘူးဟာတောက်ကူပဲဂရုမဆိုင်တာမိတ်ဆွေတွေဆစ်ဆုပ်သွားမှကိုဂရုမဆိုင်တာအခင်မင်းပြက်မှကိုဂရုမဆိုင်တာကိုမှန်တဲ့ထင်လို့လောက်တာကိုအများသူကဲ့ရဲ့မှောက်ကိုဂယူမဆိုင်တာဒါကြောင့်ဒီနီလန်းဟာတကယ်လေးစားဖို့ကောင်းတာကျွန်တော်ကိုကျွန်တော်ပြောနေတာမဟုတ်ဘူးနော်အဟာတားကိုကြော်ဖြားနိုင်တာလူတွေတမ်းမှတ်ထားတဲ့လူလိမ်မှာဆိုတဲ့ပုံစံခွဲထက်ကနေထွက်ရဲတာကိုတန်ဖိုးထားတဲ့အရာတွေကိုထင်တာကိုလူရဲတာတွေကိုပြောတာတက်စီကလက်တော်တွေကိုစစ်စစ်ကြည့်ပြီးလက်ခလဲထောင်ပြရဲတဲ့တတိမျိုးကိုပြောတာဒီလိုလူမျိုးတွေကခုနကပြောတဲ့မတုံမလို့နေတတ်တဲ့သူတွေနဲ့သိကွာတယ်သူတို့ဟာမှတရားကိုမကြောက်တဲ့သူတွေချိချောက်မှုတွေကိုဂရုမဆိုင်တဲ့သူတွေတတိစိတ်ကကိုကိုကိုချစ်တဲ့စိတ်ထက်ပိုရည်ကြည်တဲ့ဆိုတာကိုသူတို့နားလည်တယ်ရရင်ချင်းဟာကိုနာမီကို Facebook ပေါ်ကပုံတွေကိုကိုထင်မြင်တဲ့ထင်မြင်တွေထက်ပိုရည်ကြည်မှန်းသိတယ်ဘာမှအရေးမပါတဲ့ဟာတွေကိုလက်ခလက်ထောင်ပြပြီးထားခိုက်နိုင်တဲ့သူတွေပေါ့အရေးပါတဲ့ယာတွေကိုပဲတိတိအချိပေးဂရုစိုက်တော့တယ်သူတို့ဖက်လို့တဲ့ယာတွေဟာတငယ်ချင်းမိသားစုကိုယ်ရည်မှချက်ကိုယ်ဧကခွေလမ်းတွေကမဝင်ကားဆိုင်စသဖြင့်ဘာမှမဆိုဖြစ်နိုင်တယ်သူတို့ဂရုစိုက်တဲ့ယာတွေနဲလာလေးလေးလူတွေကသူတို့ကိုပို့ပြီးဂရုစိုက်လာလေးလေးပဲအောင်မြင်ကြော်ချလူကြိုက်များလာရင်အောင်မြင်ကမဲ့လူကလည်းတပုံကြီးရှောင်မရဘူးအတားစီမရှိတဲ့ဘဝဆိုတာမဖြစ်နိုင်ဘူးလေအတားစီကြာရှုံမှုဆိုတာခွေချီးလိုပဲနေရတကာမှာတချိန်တော့တန်နေမိမှာပဲဘယ်သွားသွားမလို့နိုင်ဒါပေမဲ့ဘာမှမဖြစ်ဘူးဒီကကအဲ့ဒီတားစီတွေကြာရှုံမှုတွေကိုရှောင်သွားဖို့မဟုတ်ပါကိုယ်သဘောကျတဲ့ကိုရေးဆိုင်ချင်တဲ့တားစီတွေကိုရွေးတက်ရှာတတ်ဖို့လိုတာလိုဝဲချက်နာမနဲ့အတားစီများကိုဂရုမဆိုင်ခြင်းလျင်တားစီများထက်အရေးကြီးသောအရာတစ်ခုခုကိုဂရုဆိုင်ဖို့လိုသည်ကိုစိုးဆိုင်တစ်ခုမှတွေ့ဖူးတယ်အဖွားကြီးတယောက်ဒုက္ကဆံမဲပြား20ပေါက်တာကိုလက်မပေးလို့အော်ဟဲပြဿနာရှာနေတာဘာဖြစ်လို့တုံးအဲ့ဒီအဖွားကြီးမှာတခြားလူဆက်ဘာမှမရှိတော့ဘူးလေအိမ်မနေကဆံမဲပါတဲ့ပလဲဖုံးတွေထိုက်စုတယောက်တည်းဇက်ကလည်းကြီးပြီးကလေးတွေကလည်းတော်မြူတာတဲ့ဟာတွေဆိုတော့လာတော့မကြည့်တာချပြီ
ရိုက်ကြထိပြွေးဆိုတာမိတ္တံမင်းနေပြီပေရှင်လာခကလည်းမဝရည်စားသိမ့်မဲ့ရက်ကိုဆောက်အတီတော့ဒီပလင်ဖုံးကရည်ကြည့်နေရောဒါပဲရှိတာလေဒီဟာပဲဘီယူဆိုင်ဆရာရှိတာတခြားဖက်လို့ဆရာဘာမှမရှိတော့ဘူးကိုမြီးကိုစိုးဆိုင်ကဒီပလင်ဖုံးကိုလက်မပေးတော့အထာသမျှကိုထွက်တော့တာပဲနေရှိဆက်လောက်အထာသမျှကိုအထွက်ကုန်လားငါတို့ခေတုံးကဆိုဒီလိုမဟုတ်ဘူးငါယောက်ျားသားရှိလို့ကတော့အဆုပ်ပေါ့ဘာမဟုတ်တာတွေကိုအရေးတကြီးလို့အဖက်လုံးနေတဲ့သူတွေရဲ့ပြဿနာကသူတို့မှာဒီတဲ့အရေးကြီးတဲ့အရာမရှိတာပဲကိုကိုကိုဒီလိုဖြစ်လာပြီဆိုရင်တတိထားကြည့်ရီစာဟောင်းဓာတ်ပုံသက်တင်တာတီဗီလည်းမုန်းတကယ်ကုန်နေတာစပြတ်မုန်းကန်ဆာမဲ့ပြင်းနေတာကိုလော်သွားတာดาวတွေကိုစာပြီးစစ်တူလာပြီဆိုရင်သိချပြီကိုဘွားမှာดาวတွေတက်ရည်ကြည်တာမရှိလို့ပဲယောဂမင်းကအဲ့ဒါစပြမဟုတ်လည်းမဟုတ်ဘူးဒါခက်လည်းမဟုတ်ဘူးတခါကနုပညာရှင်တယောက်ပြောတာမှားထားဖို့တယ်ပြဿနာမရှိတော့ရင်လူတွေကပြဿနာကိုခေါင်းထဲမှာတမင်ပူဖော်ဖန်တီးကြတယ်တဲ့ကျွန်တော်ထင်တယ်သူတစ်ဖြစ်ခွေထုကလူသားစားတွေရဲ့ဘဝခက်ခဲတော်တော်များများကမှန်တကယ်စဉ်းညစ်စရာမရှိခြင်းရဲ့ဘိတ်ထွက်ဆိုကြိုးတွေပဲဒီတော့ဘဝမှာအောက်သောကွန်ဆက်လုတ်တဲ့တာကတကယ်ဒိဗ္ဗရှိတဲ့ရည်ကြည်တဲ့ຢာတွေကိုရှာဖို့ပဲတကယ်ရည်ကြည်တဲ့ຢာကိုမတွေးရင်အရင်မပါတဲ့တခြားပမွားပြဿနာတွေနဲ့ခြေကုန်သွားလိမ့်မယ်ပရိုဘက်ချက်နံပါတ်3တတိမထာမေးတော့လဲရည်ကြည်သောຢာအလုံးကိုမသိစိတ်ကရွေးချယ်ပြီးသားဖြစ်သည်လူဆိုတာမကြတဲ့ကဂီမဆိုင်တက်ပဲမွေးလာတာမဟုတ်ဘူးတကယ်ကြတော့ကျွန်တော်တို့အလုံးမကြတဲ့ကဂီဆိုင်ဆရာတွေတော်တော်များသားအမေဝယ်ပေးတဲ့ဥထုရမကြိုက်လို့ငုံနေတဲ့ကလေးတွေ့ဖူးတယ်မလားအဲ့ဒီလိုဟာလေးတွေကိုပြောတာငငယ်တုန်းကအလုံးကအသက်စိတ်ဝင်စားစရာစိတ်လူရှမ်းစာတွေအပြစ်အကုန်လုံးကအရေးကြီးနေတာအကူလိုက်ဂီဆိုင်နေတာအရာအလုံးလူအလုံးထက်သမျှပြောသမျှကိုလိုက်ဖက်လို့နေရတာလေကိုကြိုက်နေတဲ့ကောင်းလေးကောင်းမလေးဖိုးပြံဆက်တာဝယ်လာတဲ့ကြိမ်ပေါင်းပြီးအယောင်မကြိုက်တာမွေးနေကိတ်ကသိနေတာဆိုလို့အသက်ကြီးလာတော့တွေးကြုံတွေလည်းများလာတာပါတယ်အခြေတွေများကြီးဖြတ်သန်းပြီးတာကြောင့်လည်းပါတယ်စိုးစိုးကပြောတဲ့အရာတော်တော်များများဟာဘောအတွက်သိရင်မပေါ်မှန်သိလာတယ်ငငယ်ကအသက်သာကယူဆိုင်ဖက်လုခဲ့တဲ့သူတွေနားမှာဘောအထဲမှာအခုမရှိတော့ဘူးရင်ကညစ်ပတ်ခံရတဲ့အရာတွေကအခုပြန်ကြည့်တော့ညစ်ခံလိုက်ရတာကောင်းဆုံးဖြစ်ဖို့ဖြစ်လာတယ်လူတွေကအရင်မပါတာတွေကိုတော်တော်လိုက်ကြည့်နိုင်ပါလားဆိုတာသဘောပေါက်လာတယ်ဒီလိုနဲ့ကျွန်တော်တို့ဘာကိုအဓိကယူဆရမှာဆိုတာကိုရွေးတက်လာတယ်ရေချမ်းမှုဆိုတာဒါပေါ့တော်တော်ကောင်းတဲ့အရာပါရေချတဲ့ဆိုတာတကယ်တော့ရွေးပြီးစိတ်ပူတက်လာတာမဟုတ်လားအသက်လေးရလူလိုက်ပဲရောက်လာတော့ခြားတွေပါပြောင်းလာတယ်ခေါ်အားကလည်းအရင်လောက်မရှိတော့ဘူးလေကိုကိုကိုဘာလဲဆိုတော့ပူသီးလာတယ်လက်ခံတက်လာတယ်အရင်ကကိုကိုကိုအာမရတာတွေကိုပါသဘောပေါက်လက်ခံလာတယ်ပူပြီးလောလောလာတာပေါ့ရရကိုဂျူးဆက်ဆက်မလို့တော့ဘူးဘဝဆိုတာဒါပဲလေဆိုပြီးနားလည်လာတယ်တတသက်ငါတော့လက်ကပါပေါ်လဲရောက်မှာမဟုတ်ဘူးမင်းသမီးနဲ့လည်းညားမှာမဟုတ်ဘူးစူပါဟီးရိုးလည်းဖြစ်မှာမဟုတ်ဘူးဆိုတော့ပေါ်ပေါက်လာတယ်ဒါဘာမှမဖြစ်ပါဘူးလူဘဝဆိုတာဆက်သွောင်းနေဥမာပဲလေအဲ့ဒီချိန်ကျတော့ကျွန်တော်တို့မှဒီထက်ပိုကူးဆိုင်ရမယ့်ဟာတွေရှိနေပြီမိသားစုငါတငယ်ချင်းတွေကောက်ခင်းသွားရမယ့်အခြေတွေဒီမဲ့စားရင်ရုပ်ရှင်လေးကြည့်ရမယ့်အခြေတွေစသဖြင့်ဒါတွေကိုပို့ယူဆိုင်တက်လာတယ်ဒါတကယ်လဲလူလောက်ပါတယ်ဘွားကဒီလိုရွှေရှင်သွားတဲ့အချိန်မှာပျော်ရွှင်မှုကိုပုံမှန်ပြန်ရလာတယ်ချောက်ဘူကိုစီပြောတဲ့မကြိုးစားနဲ့ဆိုတဲ့စကားကပို့ဒိဗ္ဗယ်ရှိလာတယ်အဲ့ဒီတော့ဒီစာအုပ်ကိုဘာတွဲဖားရမှာလဲဒီစာအုပ်ကလုတ်ပေးမှာတကူရှိတယ်ခမည်းတော်ဘွားမှာဘာတွေကတော့အရေးပါတယ်ဘာတွေကရုပ်ပါဘူးဆိုတာရွေးနိုင်ဖို့ကူညီပေးမယ်
ကျွန်တော်မြင်ပြောရရင်ဒီခေတ်လူတွေတော်တော်များများမှယောဂတခုဆွဲကနေတယ်စစ်ပိုက်ဆိုင်ရာယောဂပေါ့တက်ခေါတလေတုံမကြတာဘာမှမဖြစ်ဘူးဆိုတော့ကိုလက်မခံနိုင်တော့တဲ့ယောဂဒါအပြင်ကြီးတဲ့ကောင်တွေပြောတဲ့စကားလို့ထင်ချင်းထင်မယ်ဒါပေမဲ့တကယ်သိရရှင်ရဲ့ရည်ကြီးတဲ့ကိစ္စဘာဖြစ်လို့လဲဆိုတော့တက်ခေါတလေတုံမကြတာလုံးနဲ့ကိုကိုကိုမှားနေပြီလို့ထင်လာပြီဆိုရင်မသိစိတ်ကပြင်းပြင်းလာရောနာတခုခုတော့မှားနေပြီတခုခုလုံးမှအဲ့ဒီမှာလူတာတက်ပို့လို့ပြီးအနာကိုပစင်နဲ့ပေါတော့တာပဲဖနတ်အစိုး40လောက်ဝဲအင်္ဂါနေ့ညကြီးပါတီတွေသွားစာသင်ကျောင်းတွေထဲသင်ညာနဲ့ဝင်ပြစ်ခရကန်းတွေဖြစ်တက်ခတ်တရန်ပုံမှန်ထဲပုံညသွားတာဘာမှမဖြစ်ပါဘူးဒါကိုလက်မခံနိုင်တော့ဘောကတန်လျာထဲဇော်ထိုးကြားတော့တာပေါ့ဒီခေလူပဝန်းချင်ကိုလှမ်းမှုစားပြုလာတဲ့ကာကြီးတမောပါပဲသောက်ကယူမဆိုင်ဘူးဟိဆိုတဲ့နုပညာကရိုးရိုးရှင်းရှင်းလေးပါဘဝရဲ့မျှွန်လေးချက်တွေကိုပြင်စရာရှိတာပြင်ဖျက်စရာရှိတာဖျက်ဖို့အရေးကြီးတဲ့ຢာတွေကိုသီးသရွေးတတ်ဖို့ဒီလိုလုံးနိုင်ပြီဆိုရင်လက်တွေ့ကြတဲ့သိညာပွင့်လဲလာခြင်းလို့ကျွန်တော်ကြီးကြီးကျယ်ကျယ်နာမည်ပေးထားတဲ့အရာကိုရနိုင်မယ်ဒီလိုနေတက်လာပြီဆိုရင်တကားတွေတော်တော်များများပွက်သွားမယ်။နေပါတကားတဲတကားတွေပွက်သွားတာကိုပြောတာမဟုတ်ဘူးနော်။စိတ်ညစ်စရာစိတ်ပြက်စရာကြောက်စရာတွေဆိုတာရှောင်လို့မရပါလားဆိုတာကိုသဘောပေါက်သွားတဲ့အစ်စ်ကိုပြောတာ။ဘာပဲလို့လို့ဘလောက်ပဲတော်တော်ကြာရှုံခြင်းတွေဆုံရှုံခြင်းတွေနောင်တတွေဒီနေ့ဖေးရမကိစ္စတွေဆိုတာရှောင်လို့မရဘူး။ဓာတ်တွေကိုတက်တော့တက်တာရေဆန်နေပြီဆိုရင်ဒုပြီးဒါပြည့်တဲ့ဆေးရသလိုပဲအေးအေးဆေးဆေးဆက်သွားလို့ရမယ်တကယ်တမ်းကြတော့နောက်ကျင်မှုကိုကြောက်ဖြားဖို့ဆိုတာတခါတော့ထိနာဖူးလို့လိုတယ်လေဒီစာအုပ်ကခင်ဗျားတို့ပြဿနာတွေကိုရှင်းပေးမှာမဟုတ်ဘူးခင်ဗျားတို့နာနေတာတွေကိုလည်းကူမပေးနိုင်ဘူးပြောစရာရှိတာတွေကိုရိုးရိုးသားသားပဲပြောပြမှာအောင်မြင်မှုကြီးပွားမှုချလည်းမဟုတ်ဘူးအောင်မြင်ကြီးပွားခံရတဲ့ဆိုတာတွေကလည်းစကူထဲမှာထင်တဲ့အရာတွေများပါတယ်ပုံပြင်တွေထဲကမသိသေးကိုလိုက်ရှာရသလိုပဲဒီစာအုပ်ကခင်ဗျားတို့ရဲ့နာကျင်မှုတွေကိုခွန်အားဖြင့်ပြောင်းပေးမယ်စိတ်ဆင်းရဲမှုတွေကိုစွန့်ရင်ဖြင့်ပြောင်းပေးမယ်ပြဿနာတွေကိုလည်းနည်းနည်းပိုကောင်းတဲ့ပြဿနာတွေဖြင့်ပြောင်းလဲနိုင်အောင်လေ့ကျင့်ပေးမယ်ဇနီးကြကြဒုက္ခကိုရင်ဆိုင်နေဆိုပါတော့တဘွားကြကြအဓိပ္ပာယ်ရှိရှိစိတ်ပါလက်ပါနဲ့ဘဝရဲ့ခက်ခဲတွေကိုဘယ်လိုရင်ဆိုင်ရမယ်ဆိုတာကိုပြပေးမယ်။ဟောထုတ်ဝဘိုးတွေအပြည့်နဲ့ပေါ့ပေါ့ပါပါရှောင်းနေဖို့။ကြောက်စရာတွေတပုန်တပင်းနဲ့အေးရေးဝဝအိတ်ဖို့။မျက်ရည်တွေကြာရင်နေဖို့။ဒီစာအုပ်ကိုဖတ်ပြီးရင်ဘယ်လိုရယူပိုက်ဆိုင်ရမယ်ဆိုတာထက်ဘယ်လိုလဲလော့ဆူဆူရမယ်ဆိုတာကိုနားလည်လာမယ်။ကိုဘဝလွယ်အိတ်ထဲကမလို့တဲ့အမှိုက်တွေကိုခြံခန့်နိုင်လာမယ်။နောက်ပြန်လဲကြသွားလဲဘာမှမဖြစ်ဘူးဆိုပြီးစိတ်အေးအေးထားတတ်လာမယ်မလို့အားတော်တွေအတွက်မချိုးစားဘဲနေတတ်လာမယ်တော့ဂယူဆက်ဆရာတွေနဲလာမယ်